မင်္ဂလာပါရှင်2019ခုနှစ်ဩဂတ်လပထမပတ်အတွက်သိစရာကြည့်စရာ RFA ဟိရအောင်ရုပ်သံစီစဉ်ကိုစပြီးတော့ထုတ်လွှင့်နေပါပြီရှင်ဒီတစ်ပတ်စီစဉ်မှာမဘာသာအဖွဲ့ကိုတရားမဝင်အဖွဲ့အစည်းဖြစ်နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ကတက်မှတ်လိုက်တဲ့အကြောင်းအေအေအဖွဲ့နဲ့ဆက်ဆက်မှုရှိရဆိုပြီးဖမ်းဆီးခံနေရသူတွေရဲ့မိသားစုနဲ့တွေ့ခွင့်မရသေးတဲ့အကြောင်းစစ်တွေမြို့ကိုထွက်ပြေးရောက်ရှိလာကြတဲ့စစ်ပေးဒုက္ခသည်တွေအကြောင်းလန်ဒန်ခြေဆိုင်မြမလူခွင့်ရေးကွန်ရက်အဖွဲ့ဦးဆောင်သူနဲ့ RFA တွေ့ဆုံမေးမြန်းချက်တခါမြေပေးချောင်းပေးတျှောက်မြင်းဥကျွန်းခွဲဝေမှုပြဿနာအကြောင်းစတဲ့သတင်းဆောင်မတွေကိုစုံစုံလင်လင်ရှုစားရမှာဖြစ်ပါတယ်ခင်ဗျာ RFA ဟိရအနောင်စီစဉ်ကို Democratic မြမအသံ DPP ရုပ်သံလိုင်းကနေအပတ်စဉ်တောက်ကြနေညဘက်9နာရီခွဲမှာပုံမှန်ထုတ်လွှင့်ပေးနေပါတယ်ရှင်တက်မတော်ရဲ့အားပေးထောက်ခံမှုရထားတဲ့ဗုဒ္ဓဓမ္မပရဟိတ Foundation အဖွဲ့ကိုတရားမဝင်အဖွဲ့စည်းဖြစ်နိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့ကတက်မှတ်လိုက်ပါတယ်ဒါအပြင်အဖွဲ့ကောင်းဆောင် CRO နှစ်ပါးကိုလည်းဓမ္မဆက်နဲ့ဆောင်ရွက်ရမယ့်ကဏ္ဍပြီးဆုံးသွားပြီလို့ကြေညာလိုက်တဲ့အတွက်တန်ဃာတို့အတွင်းမှာသာမကဘဲလူတို့အတွင်းမှာပါသဘောထားတင်းမာမှုတွေပိုပြီးကြီးထွားလာမယ့်အရေးချေရှိလာနေတယ်လို့လေ့လာသူတွေကစိုးရိမ်နေကြပါတယ် RFA ဝိုင်းတော်သားကိုကျော်အောင်လွင်ကဆက်ပြီးတင်ပြပေးပါလိမ့်မယ်ရှင်အမျိုးဘာသာနဲ့သာသနာကိုကာကွယ်ဆောင်ရှောက်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဖွဲ့စည်းထားတဲ့မဘာသာအမည်ပြောင်းဗုဒ္ဓဓမ္မပရဟိတဖောင်ဒေးရှင်းနဲ့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့အစည်းအကြာကမပြေလည်မှုတွေဟာတန်ဃာတို့အတွင်းမှာသာမကလူမှုအကြာမှာပါစိုးရိမ်ရတဲ့အထိတင်းမာမှုတွေရှိလာနေပါပြီ။ဒီအဖွဲ့အစည်းနှစ်ခုအကြာမှာဖြစ်နေတဲ့သဘောထားကွဲလွဲမှုတွေတင်းမာမှုတွေကဘာသာရေးအယူဆအပေါ်မှာဖြစ်နေကြတာမဟုတ်ပါဘူး။ဗုဒ္ဓဓမ္မပရဟိတအဖွဲ့ရဲ့နိုင်ငံရေးခံယူချက်နဲ့လှုပ်ရှားမှုတွေကြောင့်ဖြစ်နေတာပါ။မဟာနာအနေနဲ့ဗုဒ္ဓဓမ္မပရဟိတဖောင်ဒေးရှင်းပေါ်မှာအချက်ကပုံကနည်းနည်းလွဲနေတယ်လို့ကျွန်တော်ထင်တယ်။ဒီဗုဒ္ဓဘာသာမှာတရားဝင်အသိမှတ်ပြုထားတဲ့ဘာသာရေးဂိုင်းကြီးကိုယ်ခိုင်ရှိတယ်။အဲ့ဒီကိုယ်ခိုင်ရဲ့ဂိုင်းပေါင်းစုံညီညွတ်ရေးနဲ့တန်ဃာတော်တွေဝင်းနည်းနဲ့ညီနေတိုင်းနိုင်ရေးဒီကိစ္စတွေကိုကင်တွေ့ရတာပေါ့။အဲ့တော့ဗုဒ္ဓဓမ္မပရဟိတဖောင်ဒေးရှင်းဆိုတာကဘာသာရေးဂိုင်းမဟုတ်ဘူးလေ။အဲ့ဒီဖွဲ့စည်းချက်ကြည့်လိုက်ရင်လူပုဂ္ဂိုလ်တွေလည်းပါတယ်၊တန်ဃာတော်တွေလည်းပါတယ်။ဖောင်ဒေးရှင်းဖြစ်တဲ့အတွက်ကြောင့်မလို့ဒီအဖွဲ့အစည်းကိုကင်တွေ့လာသည်ဟိုဂိုင်းကြီးကိုယ်ခိုင်ကမှနဲ့ကင်တွယ်ပုံမျိုးနဲ့သွားပြီးတော့ကင်တွယ်လို့မရဘူးလွတ်လပ်တဲ့အသင်းပင်ဖွဲ့စည်းမှုဆိုင်ရာအရဖွဲ့ထားတဲ့အဖွဲ့တစ်ခုကိုနဲ့တက်ဆိုင်တဲ့ဥပဒေတွေရပဲချင့်ကပ်တဲ့တယ်လို့ကျွန်တော်မြင်တယ်ဗုဒ္ဓဓမ္မပရဟိတအဖွဲ့ဖြစ်ထွန်းလာတာဟာတန်ခါဂိုင်းတစ်ခုထပ်ပြီးတော့ပေါ်လာတဲ့သဘောမျိုးဖြစ်နေတာကြောင့်ဒါကိုလက်မခံသင့်ဘူးလို့ယူဆနေသူတွေလည်းရှိပါတယ်ဂိုင်းကြီးကိုယ်ခိုင်မှအပနောက်ထပ်တာဟာတရားဝင်ထပ်ပြီးတော့ဖွဲ့စည်းမှုမရှိဘူးဆိုတာဒီနေ့ကဒါထုတ်ခဲ့တဲ့ဥပဒေတွေရှိပါတယ်။ဒီဥစ္စာနဲ့အညီနိုင်ငံတော်တန်ခါမဟာနိုင်ကထုတ်ပြန်ထားတာကိုဒါဦးဇင်းတို့ဒါတန်ခါတော်တွေအားလုံးကလိုက်နာရမယ်မဖြစ်မနေကိုလိုက်နာရမယ်။လိုက်နာဖို့ဖြစ်ဆိုလို့ဆိုလို့ရှိရင်ဦးဇင်းတို့တန်ခါတို့တွေရဲ့အကြားထဲမှာတန်ခါတို့ဒီလိုပဲမလိုက်နာလို့ရတာပဲဆိုပြီးတော့နောက်ထပ်အဖွဲ့တွေကလည်းဒီလိုတွေထော်တော်ကန့်လန့်လိုက်နေမယ်ဟေးဆိုရင်ဦးဇင်းတို့ဓာရဏတော်ကြီးအခုလုံးဝစိတ်ဝမ်းနေကွဲအမျိုးမျိုးဥရတာတွေကွဲပြီးတော့တာဏာဘောတော်ဘာပြတ်သွားတဲ့အဆင့်တီတာထိခိုက်လာမှုတွေဖြစ်လာနိုင်ပါတယ်ဗုဒ္ဓဓမ္မပရဟိတဖောင်ဒေးရှင်းပြီးခဲ့တဲ့ဇွန်လတုန်းကနှစ်ပတ်လည်ပွဲကျင်းပခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးအဲ့ဒီအဖွဲ့ရဲ့ဥက္ကဋ္ဌနဲ့ဒုက္ကဋ္ဌဆရာတော်နှစ်ပါးကိုဆုံးမဩဝါဒပေးဖို့တန်ခါမဟာနာကမဟာနာအဖွဲ့ကဇူလိုင်လ29ရက်နေ့မှာပင့်ဖိတ်ခဲ့တဲ့အခါဥက္ကဋ္ဌဖြစ်တဲ့အင်းစင်ရွာမဆရာတော်ဥတီလောကဘိဝင်တာကကြွမလာခဲ့တာကြောင့်မဟာနာအဖွဲ့ရဲ့ဩဝါဒအစည်းအဝေးပြတ်ခဲ့ပါလေ။ဥက္ကဋ္ဌဆရာတော်ကြွမလာပေမဲ့မဟာနာအဖွဲ့ကိုတတိပေးလိုက်တဲ့စာတစောင်နဲ့တော့ကြောင်းပြန်ခဲ့ပါလေ။တန်ခါနဲ့သာသနာမျက်နှာကိုမကြည့်ဘဲနဲ့သာသနာဖြစ်လို့တဲ့အာဏာရှင်တစုရဲ့ဖိအားပေးတာကိုရှေ့တန်းတင်ပြီးမပားမနှက်နဲ့ဆောင်ရွက်မယ်ဆိုရင်တမိုင်းတရားခံဖြစ်သွားမယ်လို့အဲ့ဒီစာထဲမှာဖော်ပြထားပါလေ။အဲ့ဒါပြီးနောက်တစ်ရက်ဇူလိုင်လ30မှာတော့ဗုဒ္ဓဓမ္မပရဟိတဖောင်ဒေးရှင်းကိုတရားမဝင်အဖွဲ့အစည်းအဖြစ်သတ်မှတ်တယ်လို့မဟာနာကဆုံးဖြတ်လိုက်ပါတယ်။ဒီဖွဲ့စည်းရဲ့ဆိုင်မှုတွေအလုံးကိုလည်း45ရက်အတွင်းဖြုတ်သိမ်းဖို့မဟာနာရဲ့ဆုံးဖြတ်ချက်တွေကိုမလိုက်နိုင်ရင်တန်ခါအဖွဲ့အစည်းဆိုင်ရာဥပဒေ20မြင်းဆောင်90နဲ့ရေးယူမယ်။လူပုဂ္ဂိုလ်ဆိုရင်တည်ဆဲဥပဒေရရေးယူမယ်လို့ဆိုပါတယ်။အခုလိုတန်ခါတွေကြားသဘောထားကွဲလွဲမှုတွေတင်းမာမှုတွေရှိလာနေတာဟာနိုင်ငံရေးမငြိမ်မသက်ဖြစ်မှုတွေကိုဥတီသွားမှာစိုးရင်ရပါတယ်။ဂိုင်းကွဲတာလောက်တော့မဆိုးဘူးတိုးတော့နိုင်ငံရေးအကျိုးသက်ရောက်မှုတွေပါနေကြအောင်လို့လူပုဂ္ဂိုလ်တွေကြားထဲမှာရိုက်ခတ်မှုကပုံလို့ပြင်းထန်တယ်အဲမဟာနာတော့ဗျာအာနာရှိတဲ့အစိုးရနဲ့ပေါင်းလို့ပြောတော့သူ့ရဲ့အစိုးရကအတိအကျကောင်းဖြစ်သွားမယ်တိုးတော့တန်ခါအဖွဲ့စည်းထဲမှာရှိနေခဲ့တဲ့ခန်းစားချက်တွေနာကျင်ချက်တွေကွဲပြားမှုတွေကဆက်ပြီးပုံလို့ဒီကျေပြန့်လာနိုင်လို့ကျွန်တော်မြင်တယ်
။ဒါကြတော့မြန်မာနိုင်ငံရေးကတည်ငြိမ်နေတာမဟုတ်ပါဘူး။ဥပဒေစိုးမိုးမှုကလည်းအားနည်းနေပါတယ်။ရွက်ကောက်ပွဲနောက်တစ်ချိန်ကျင်းပဖို့အချိန်ကလည်းနီးလာနေပြီမို့နိုင်ငံရေးအရလှုပ်လှုပ်ရှားရှားပို့ပြီးတော့ရှိလာနေတဲ့အချိန်မှာနိုင်ငံရေးကိုအခြေခံပြီးတော့တန်ဃာတွေအကြားပြဿနာတက်နေတာပါ။အဲဒါကြောင့်နိုင်ငံရေးအရတင်းမာမှုတွေကြီးထွားလာမှာကိုစိုးရိမ်မှုတွေရှိနေပါတယ်။ဖြစ်လာတဲ့အကြောင်းကဒီဘာသာရေးအယူအဆဘာသာရေးအရေးအသားပြောအဟောဒီကိုအခြေခံတာမဟုတ်ဖြစ်နေနိုင်ငံရေးကိုအခြေခံတာပဲခင်ဗျဆိုတော့နိုင်ငံရေးအကြောင်းခံကြောင်းဖြစ်လာတဲ့ပြဿနာဟာနိုင်ငံရေးအကျိုးဆက်တည်အများကြီးကျွန်တော်ဟိုဆိုရေးပါတယ်ရုပ်ောက်ပွဲလိုနီးလေလေအဲပို့ဆိုရင်းလေဒီလိုဖြစ်ခြင်းဟာကျွန်တော်တို့မြန်မာလူမျိုးအတိုင်းဝန်းကြီးတစ်ခုလုံးရဲ့ပြင်မရတဲ့အကွဲပြင်းမျိုးတိဖြစ်သွားမလားလို့ဒီကျွန်တော်ဆိုရင်းနေခင်ဗျအစင်လာအဖြစ်နိုင်ငံရေးတင်းမာမှုမပြေလည်မှုတွေကိုကြားဝင်ဆစ်ဆက်ပေးတတ်ကြတာကတန်ဃာတော်တွေသာသနာရေးလောကသားတွေဖြစ်ပါတယ်ဒါပေမဲ့အခုဖြစ်နေတဲ့ပြဿနာကတန်ဃာတော်တွေအတွင်းမှာဖြစ်နေတာကြောင့်အာဏာပိုင်တွေတက္ကະဒကမတွေကကြားဝင်ဆစ်ဆက်ပေးမယ်ဆိုရင်တန်ဃာတော်တွေဘက်ကလွယ်တကူလက်ခံနိုင်ပါမလားဆိုတာမေးစရာဖြစ်နေပါတယ်မြမတမတော်အရာရှိတွေကထောက်ခံအားပေးမှုတွေရှိနေတဲ့ဗုဒ္ဓဓမ္မပရဟိတအဖွဲ့ဟာလက်ရှိ NLD အစိုးရကိုအပြင်းထန်ဆန့်ကျင်ဝေဖန်နေတဲ့အဖွဲ့အစည်းဖြစ်ပြီးအဲ့ဒီဖွဲ့ကဥဆောင်စီရတော်နှစ်ပါးကိုဓမ္မဆက်နဲ့ဆောင်ရွက်ရမယ့်ကဏ္ဍပြီးဆုံးသွားပြီလို့လည်းနိုင်ငံတော်တန်ခမဟာနာယကအဖွဲ့ကဆုံးဖြတ်ထားပါတယ်။မဘာတအမည်ပြောင်းဗုဒ္ဓဓမ္မပရဟိတအဖွဲ့ကိုထောက်ခံနေကြသူတွေကလည်းနိုင်ငံတော်မှာအများပြားရှိနေတာမို့တင်းမာမှုတွေဆက်ပြီးတော့ရှိလာရင်နိုင်ငံရဲ့တည်ငြိမ်ရေးကိုပါထိခိုက်လာမှာကိုအများကစိုးရိမ်နေကြပါတယ်။အားလုံးဖေဟီရဲ့နောက်ရုပ်သံစီစဉ်ကိုကြည့်ရှုနေရတာပါ။အေးရခိုင်တပ်မတော်နဲ့ဆက်ဆက်မှုရှိတယ်ဆိုတဲ့ဆွဆွချက်နဲ့စစ်ကမှုနိုင်ငံကနေပြည်နယ်တန်ပေးလိုက်တဲ့ရခိုင်အသင်းဝင်6ဦးအပါအဝင်အဖမ်းစီခံနေရသူ9ဦးကိုအာဏာပိုင်တွေကမိသားစုတွေနဲ့တွေ့ခွင့်မပေးတဲ့အပြင်ဒီမှုကိုလိုက်နေတဲ့ရှေ့နေတွေကိုလည်းတွေ့ခွင့်မရသေးပါဘူး။သူတို့ကိုဘယ်နေရာမှာဖမ်းဆီးထားသလဲဆိုတာကိုလည်းမသိရသေးတဲ့အတွက်မိသားစုတွေရောရှေ့နေတွေကပါစိတ်ပူပန်နေကြပါလေ။အားလုံးဖေဝိုင်းတော်သားကိုစောပုခွားကတင်ပြထားပါတယ်ခင်ဗျာ။ရခိုင်တပ်တော် AA ကိုကူညီပံ့ပိုးနေတဲ့ဆိုတဲ့ဆွတ်ဆွဲချက်နဲ့စင်ကာပူနိုင်ငံကနေပြည်နှံနှံပေးခံရသူ6ဦးရဲ့သူတို့နဲ့ဆက်ဆက်တဲ့သူ3ဦးရဲ့စုစုပေါင်း9ဦးကိုမြန်မာအစိုးရကဖမ်းဆီးစစ်ဆေးနေတာတလနီပါကြာမြင့်နေပြီဖြစ်ပေမဲ့သူတို့တွေကိုဘယ်မှာထိန်းသိမ်းထားတယ်ဆိုတာကိုတော့မိသားစုတွေရောသူတို့အမှုကိုလိုက်ပါဆောင်ရွက်ပေးမယ်ရှေ့နေကရောဘာမှကိုမသိရသေးတာပါခုကျော်မျိုးထွန်းကတော့ဒီအမှုကိုလိုက်ပါဆောင်ရွက်ပေးဖို့မိသားစုဝင်တွေကငြားရမ်းထားတဲ့ရှင်းနေတူဖြစ်ပါတယ်။သူကိုယ်တိုင်အမှုတွေတွေနဲ့တွေးခွင့်မရသေးတာကြောင့်အာဏာပိုင်တွေရဲ့လောက်ရက်ကိုဝေဖန်နေတာပါ။သူတို့အနေနဲ့တခုခုပြောသင့်တာပေါ့။ဘာကြောင့်တွေးခွင့်မပေးဘူးလဲ။ဘာကြောင့်တွေးခွင့်မရတာလဲ။ဘယ်မှာဖန်ဆီးချုပ်နှောင်ထားတယ်။အဲ့လိုမျိုးကိုတိတိကျကျပြောသင့်တယ်။ဘာကိုလိမိသားတွေခစ်ကြီးတည်နေပြန်ကြားရေးတွေရှိတယ်။မမကန်ကန်ဟုတ်ကဲ့ဘာကြောင့်တွေးခွင့်မရဘူးလဲ။ဘယ်မှာဖန်ဆီးချုပ်နှောင်ထားတယ်။ဘာကြောင့်မိသားစုနဲ့တွေ့ခွင့်မပေးတာအဲ့လိုမျိုးဖြစ်တဲ့အခုအကိုမေးသလိုဟိုတကယ်ဟိုစစ်ကြောရေးမှာပဲတည်တော်ပြီလားဘာညာအဲ့လိုကောလာဟာလာတွေထွက်လာတဲ့အခါကျတော့မကောင်းဘူးပေါ့နော်မိသားစုဝင်တွေနဲ့ပူပြီးစိုးရင်ရတယ်ဖန်းစည်းခံထားရသူတွေကိုအောင်တပြေစစ်ကြောရေးစခန်းမှာစစ်ဆေးနေတယ်လို့လည်းသတင်းတွေထွက်နေတာကြောင့်မိသားစုတွေကစိုးရိမ်နေကြပါတယ်ပြီးခဲ့တဲ့ဇူလိုင်လ26ရက်နေ့ကရန်ကုန်အနောက်ပိုင်းခရိုင်တရားရုံးမှာရုံးထုတ်ခဲ့ပေမဲ့အဲ့ဒီယုံချင်းကိုတွားဆောင်နေတဲ့မိသားစုတွေရောအမှုကိုလိုက်ပါဆောင်ရွက်ပေးမယ်ရှေ့နေရောသတင်းမီဒီယာတွေကိုပါအာဏာပိုင်တွေကတွိတ်ခွင့်မပေးခဲ့ပါဘူးစိတ်ပူနေတယ်ဆိုတာအန်တီကပန်းလေးလာပါတယ်နင်းနေလို့ပြောပြီးတော့မှအပင်လေးပဲကြားလိုက်ရပါတယ်လေဆိုင်မှလည်းမတွေ့ဘူးအခုရှင်ဒီကျွန်တော်တက်လို့မတွေ့ရသေးပါဘာကြီးဘယ်မှာရှိမှဘယ်မှာမသိဘူးအဲ့ဒါကြောင့်ဆိုးနေတာပေါ့နော်မိသားစုကဖန်းစည်းခံထားရသူတွေကိုအာဏာပိုင်တွေဘက်ကစွဲချက်တင်ထားတဲ့ပုံမှန်တွေဟာအကြမ်းဖက်မှုဆိုင်ရာပုံမှန်တွေဖြစ်ပြီးတော့ဒီပုံမှန်တွေဟာအေးအေးခေါင်းဆောင်တွေကိုစွဲဆိုထားတဲ့ပုံမှန်တွေနဲ့တူတူပါပဲပြစ်ဒဏ်ကအနည်းဆုံး3နှစ်ကနေအမြင့်ဆုံး9နှစ်ထိရှာလို့ရတဲ့ထောင်တွေဖြစ်တယ်ဒီဒဏ်ငွေလေးရှာမယ်ဆိုရင်ရှာနိုင်တယ်ဥပဒေမှာတော့အဲ့လိုပြဋ္ဌာန်းထားပါတယ်ဗျအေးအေးစစ်ဦးစီးချုပ်ဗိုလ်ချုပ်ထွန်းမြတ်နိုင်ရဲ့ညီကိုအောင်မြတ်ကျော်အပါအဝင်ရခိုင်အသင်းစင်ကာပူဥက္ကဋ္ဌကိုဟိန်းစောဒူးဥက္ကဋ္ဌမတ်အေးမြတ်မွန်ပြန်ကြိုက်တာဝန်ခံကိုတင်လိုင်ဦးကိုရဲကျော်ထက်နဲ့ကိုထွန်းအေးတို့ကိုစင်ကာပူနိုင်ငံကနေမြန်မာပြည်ထဲပြန်ရောက်လာချိန်ဇူလိုင်လ10ရက်နေ့နဲ့17ရက်နေ့တွေမှာရဲတပ်ဖွဲ့ကတီးခြားစီဖမ်းဆီးခဲ့တာပါသူတို့အပြင်ကိုမြက်လင်ဦးကိုရွှေလှိုင်တန်းနဲ့ကိုအောင်မျိုးဝင်းတို့ကိုလည်းဆက်ဆက်မှုရှိတယ်ဆိုပြီးပြည်တွင်းမှာဖမ်းခဲ့တာကြောင့်ဖမ်းဆီးခံရတဲ့သူစုစုပေါင်း9ဦးရှိသွားပါပြီ
့ပုံမှန်အဖြစ်သူတို့စင်ကာပူမှာလုံလုံရတဲ့ပတ်စံတွေနဲ့ထောက်ပံ့နေပေါ့နော်အဲတချို့သူတို့တွေဟာဒီရခိုင်လူမျိုးတွေဖြစ်တဲ့အတွက်ဒီရခိုင်ဖက်မှာဆိုရင်ဒါသဘောဝဘေးအန္တရာယ်တွေရည်ကြီးတယ်မိုးကြီးတယ်အဲ့လိုမျိုးအခုစစ်ဘေးရှောင်တယ်ဒုက္ခရောက်တယ်ဆိုအပေါ်မှာဒီလူမုန်းရေသဘောအရာဒါဟိုအဝတ်အထည်လူတန်းတာတို့အဲ့လိုမျိုးတွေတော့ရှိတာပေါ့နော်အဲဒီလောက်ပဲသိရတယ်ဗျမိသားစုဝင်တွေပြောတာတော့ဟိုအေးအေးနဲ့ဆက်ဆက်မှုရှိမရှိကတော့ဒါတရားဆွေးအဖွဲ့အစည်းဖြစ်တယ်ဒါမြန်မာနိုင်ငံရေးတပ်ဖွဲ့ကဟိုဘယ်လောက်ထိတက်တည်ပြနိုင်မလဲပေါ့နော်အမှုဆွေးဆူပြီးမှသိရမှာဖမ်းဆီးခံရသူတွေဟာစင်ကာပူနိုင်ငံထဲမှာခြေကောက်ယူပြီးတော့မြန်မာအစိုးရတပ်မတော်နဲ့တိုက်ခိုက်နေတဲ့အေအေရခိုင်တပ်တော်ကိုကူညီပံ့ပိုးမှုတွေလုပ်နေတာကြောင့်သူတို့တွေကိုဖမ်းဆီးစစ်ဆေးတာလို့စင်ကာပူနိုင်ငံပြည်ထရေးဝန်ကြီးဌာနကထုတ်ပြန်ထားတာပါဒီလိုစင်ကာပူနိုင်ငံရဲ့လောက်ရဟာနိုင်ငံတကာဥပဒေတွေကိုချိုးဖောက်နေတယ်လို့မစ်ယန်ဟီလီကဝေဖန်ထားပါတယ်ကျွန်တော်တို့မြင်တာကတော့ဒါဟာဒေါအောင်ဆန်းစုကြည်ရဲ့ပေါ့။ဩဇာရှင်အောင်သုံးပြီးတော့ပေါ့နော်။နိုင်ငံတကာမှာနိုင်ငံတကာမှာပေါ့နော်။ဒီအကြမ်းဖက်ဆိုပြီးပုံစံတုတ်တွင်းသွားပြီးတော့ပေါ့နော်။လူမှုရေးကလောက်ကင်ဆောင်ရဲ့နေတဲ့ရခိုင်သိမ်းဖွဲ့ကောင်းဆောင်တွေကိုဒါတမင်တက်တက်ပေါ့နော်။လောက်ကင်ဆောင်ရဲ့လိုက်တဲ့ကိစ္စမျိုးလို့ဖြစ်နေတယ်လို့ရခိုင်လူစုတရားလုံးကခံစားနေရတယ်လို့ကျွန်တော်တို့အနေနဲ့လည်းဒီလိုပဲမြင်တာပေါ့နော်ဒီကိစ္စပေါ်မှာ။အဲတော့ဒေါအောင်ဆန်းစုကြည်ရဲ့ဩဇာရှင်ဟာနိုင်ငံတကာမှာကျိုးရှိရှိအသုံးချမခံရဘဲနဲ့တလွဲ့အသုံးချခံရပြီလားဆိုတဲ့ကိစ္စတွေဟာကျွန်တော်တို့ကြံတဲ့နိုင်ငံသားတွေပေါ်တော့သက်ဆိုင်ရာပါတီဝင်တွေနေနဲ့ပြန်လည်ဆန့်စစ်ဖို့မလို့အစိုးရအဖွဲ့အနေနဲ့ပြန်လည်ဆန့်စစ်ဖို့အချိန်ရောက်နေပြီလို့ကျွန်တော်တို့အဓိကမြင်တာပေါ့ဖန်စီခံရသူတွေထဲကတအူးဖြစ်တဲ့ကိုတင်လှိုင်ဦးကသူတို့ဟာအေးအေးအဖွဲ့ကိုထောက်ပံ့နေတာမဟုတ်ဘူးလို့အဖမ်းမခံရခင်တရက်က RFA ကိုတယ်လီဖုန်းကနေတဆင်ပြောပါတယ်အခုဖန်စီဆိုဒီရခိုင်ဆိုတာခါရုတ်ပြဿနာမဟုတ်အခုဖြစ်နေတာကရခိုင်အတင်းကလူ6ဦးပြဿနာမဟုတ်ပါဘူးသူတို့ရဲ့စီးရင်ရဆိုရင်ရခိုင်86ယောက်အထိရှိနေပါတယ်အဲ့ဒီလူတွေထဲမှာအမျိုးသားရေးကိုစိတ်ဝင်စားပဲလူမှုရေးကိုပဲတီးတန့်လုပ်နေတဲ့သူတွေလည်းအများကြီးပါပါတယ်ဖမ်းဆီးခံထားရသူတွေကိုအမှုဖွင့်တရားစွဲဆိုထားတဲ့အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှ52ကကြီးခကွေခငယ်တို့ဟာပုံမှန်တစ်ခုချင်းစီကိုထောင်နဲ့3နှစ်ကနေ9နှစ်အထိချမှတ်နိုင်တာဖြစ်ပါတယ်အဲ့ဒါတွေအပြင်ငွေဒဏ်လည်းချမှတ်နိုင်တာပါဒီပုံမှန်တွေရဲ့ထူခြားချက်ကတော့အာမခံလုံးဝမရတဲ့ပုံမှန်တွေဖြစ်ပါတယ်ခင်ဗျာRFA ဟီယာနောက်ရုပ်သံစီစဉ်ကိုကြည့်ရှုနေရတာပါရှင်ရခိုင်ပြည်နယ်မှာအစိုးရတပ်မတော်နဲ့အေရခိုင်တပ်တော်တို့ရဲ့တိုက်ပွဲတွေပိုပြီးကျယ်ပြန့်လာနေတယ်လို့အရပ်ဖတ်အဖွဲ့တွေရဲ့စီးရင်အရာစစ်ဘေးဒုက္ခသည်ဥယျာဉ်ဟာလည်း 9,000 ကျော်အထိရှိလာနေပါပြီ။အဲ့ဒီထဲကစစ်တွေမျိုးကိုထွက်ပြေးရောက်ရှိနေကြတဲ့စစ်ဘေးဒုက္ခသည်တွေအကြောင်းကို RFA သတင်းတော်ကိုမင်းသိအောင်ကတင်ပြပေးမှာပါရှင်။စစ်ပွဲတွေကြောင့်ရေသိတော်မျိုးနဲ့အောင်သာစီနဲ့ရေစိုးချမ်းကြီးပါကနေထွက်ပြေးလာကြတဲ့လူ80ကျော်ဟာစစ်တွေမျိုးဝိပဿနာဝါရီပရဟိတကျောင်းကိုရောက်ရှိနေတာအရှင်၃လခန့်ရှိနေပါပြီ။အဲ့ဒီအထက်မှာမူလာတန်းကနေအလယ်တန်းအထက်တန်းအထိကျောင်းသူကျောင်းသား20ကျော်ပါဝင်ပါတယ်။ကိုတန်းကျောင်းသားမောင်ဦးသန်းဝင်းဟာသူ့ရဲ့အမေသူ့ရဲ့ညီမနှစ်ယောက်နဲ့အတူရေသိတော်မျိုးနဲ့အောင်သာစီကြီးပါကနေထွက်ပြေးရောက်ရှိနေတာပါ။ကျွန်တော်ကကြောက်တန်းကျောင်းမှာ9တန်းနဲ့8တန်းအထိကျောင်းတက်ခဲ့တယ်။အခုတော့ကြောက်တန်းရွာမှာဖြစ်တဲ့ပြဿနာတွေကြောင့်ဆရာမတွေကလည်းစာမပြရတော့ကျွန်တော်လည်းထွက်ပြေးလာခဲ့ရပါတယ်။အခု9တန်းကိုတော့ကျွန်တော်စစ်တွေအထက်ကကိုကျောင်းမှာတက်နေပါတယ်။အောင်သာစီကြီးရွာဟာအစိုးရလုံခြုံရေးတပ်ဖွဲ့ဝင်တွေကကြီးရွာသားတွေကိုစာသင်ကျောင်းမှာထိန်းသိမ်းထားစဉ်ပြစ်ခတ်လို့လူ၈ဦးသေဆုံးခဲ့ရတဲ့ကြောက်တန်းကြီးရွာအနီးကကြီးရွာတွေရွာဖြစ်ပါတယ်။ကျောက်တန်းကြီးရွာပြက်ခတ်မှုဖြစ်စဉ်ကြောင့်ကြောက်လန့်ပြီးတော့အဲ့ဒီကြီးရွာသားတွေအပါအဝင်အနီးအနားကြီးရွာအတော်များများကဒေသခံတွေပါနိစ္စရကြီးရွာတွေနဲ့အခြားနေရာတွေကိုထွက်ပြေးတင်းချောင်းနေကြပါတယ်။အဲ့ဒီလိုထွက်ပြေးသူတွေထဲမှာခလေးလေးဦးရဲ့မိခင်ဒေါခင်မိုးတန်းလည်းတူပါဝင်ဖြစ်ပါတယ်။ကျောက်တန်းမှာဒီကဖိနေနုခါစကဲကျွန်တော်တို့ဒီကတော့လူတွေဟင်ခဲ့ပါကျောက်တန်းမှာပြဿနာဖြစ်နေတုန်းကတော့ကျမတို့ရွာမှာလည်းလူတွေရှိနေပါသေးတယ်။အဲ့ဒီဖြစ်စဉ်ပြီးတော့ကျောက်တန်းကလူတွေလည်းကြောက်လန့်ပြီးထွက်ပြေးလို့အနီးအနားရွာတွေကလူတွေလည်းထွက်ပြေးကြပါတယ်။ဒီလိုနဲ့ကျမတို့လည်းဒီကိုရောက်လာတာပါပဲ။ကျမတို့ကကျောက်တန်းရွာကိုမှီကူပြီးနေရတာပါ။ကျမတို့ရွာကဆင်းရဲပါတယ်။ငားရှာစားကြရတယ်။ရလာတဲ့ငားကိုကျောက်တန်းရွာမှာပဲသွားရောင်းကြရတာပါ။အခုတော့ကျောက်တန်းမှာဝယ်စားမယ့်လူတွေလည်းမရှိတော့ကျမတို့ရွာသားတွေတော်တော်ကိုဒုက္ခရောက်ကြရပါတယ်။ဒီပရာဟိတကျောင်းကိုရောက်ရှိနေတဲ့ဒုက္ခသည်တွေထဲမှာအာလုံးနိပါဟာအမျိုးသမီးနဲ့ကလေးငယ်တွေပဲဖြစ်ကြပါတယ်။ဒေါခင်မိုးတန်းရဲ့အမျိုးသားအပါအဝင်အခြားမိသားစုဝင်တွေရဲ့အိမ်ဆောင်ဦးစီးတွေဟာကျမကျင်ရခဲ့တဲ့စိုက်ခင်းတွေကျွေးနာတွေကိုစိတ်မချလို့ကျင်ရခဲ့ကြတာပါကျမတို့ရောအနည်းငယ်လေးတော့တော်ပြီးပြေးကြရင်တော့
ဒီမှာတော့ရွာအနီးနားတွေကိုပြေးကြတယ်ပေါ့နော်အဲ့ဒီဘက်မှာလည်းပြေးကြခက်ကြတယ်ရွာအနီးနားပြေးကြတာဆိုတော့ညဆိုရင်အိတ်လို့မရဘူးဒီမှာဆိုတော့ဒီအတန်းတွေကိုမချရတော့ဘူးပေါ့နော်အိတ်လို့လည်းရတယ်ပေါ့ဒီပရာဟိတာကြောင့်ကိုထွက်ပြီးရောက်ရှိနေတဲ့စပေးဒုက္ခတွေကိုအစိုးရကစာနယ်ဤခါအတွက်ဆိုပြီးတော့လူတအုပ်ကိုတနေ့300ကျန်းနှုန်းနဲ့တလားစာထောက်ပံ့ပေးထားတယ်လို့သိရပါတယ်ကလေးတွေကြော
ဒီမှာရေးစည်းရိတ်တို့အခုဆိုလို့ရှိရင်ဒီဆေးုံတက်သွားတဲ့လူတွေရှိတယ်အဲ့ဒါတွေကိုလိုက်ထောက်ပေးဖို့အတွက်ကဦးစင်းကတည်တန်းဒီလိုအဖွဲလေးတစ်ခုဖွဲ့ပြီးတော့ဟိုဟာပေါ့ဒီအလှူငွေတွေကောက်ခံရတာပေါ့လေဒီစနွေတလင်းငွေတွေနှစ်ရက်ကြာလို့ရှိရင်အလှူငွေကောက်ခံရတဲ့အပိုင်းတွေရှိတယ်အဲ့ဒါမှာဦးစင်းအဲ့ဒါလေးနဲ့လေပတ်ပါတယ်အစိုးရရဲ့ထောက်ပံ့မှုဟာဒုက္ခသည်တွေအတွက
တရားစွဲဆိုတာတွေရှိနေတဲ့အတွက်ကြောင့်စေဘေဒုက္ခတွေရဲ့စာဝန်တွေရဲ့အတွက်အလူဆက်မကောက်ရဲတော့တာကြောင့်အခက်အခဲတွေကြုံတွေ့နေရတယ်လို့လည်းဦးစက်ကိနာကမိန့်ပါတယ်ရခိုင်မြောက်ပိုင်းမှာနေရာတည်တည်မှပြောင်းချနေတဲ့စေဘေဒုက္ခတွေအတွက်ရတိတော်အပါဝင်မြို့နယ်တချို့မှာအစိုးရအစီအစဉ်နဲ့ဒုက္ခသည်စခန်းတွေဆောက်လုပ်နေပါတယ်ဒီစခန်းတွေမှာနေထိုင်သူတွေကိုမှသာအဓိကကူညီမယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့ကပြောပါတယ်အဓိကကတော့ကျွန်တော်တို့ကမ့်တဲရောက်လာတဲ့သူတွေတော့ဒါအဓိကဦးစားပေးပြီးတော့ကျွန်တော်တို့ဟိုထောက်ပံ့သွားမှာဖြစ်ပါတယ်ကျွန်တော်တို့ကမ့်တဲမှာဆိုလို့ချင်းတယ်ကျွန်တော်တို့နေပြီးတော့စားတောက်ရေးရေးကြံ့မာရေးလုံခြုံရေးစီမံခန့်ခွဲရေးအကုန်လုံးထည့်သွင်းပြီးတော့ရေးဆွဲထားတာဖြစ်ပါကျွန်တော်နောက်မှာမြင်တွေ့နေရတာကတော့ဒါဒုက္ခသည်တွေနေထိုင်တဲ့တက်တန်းလျရဖြစ်ပါတယ်ဒုက္ခသည်တွေကတော့သူတို့နေမြေအေးချမ်းမှာနေရပြန်နိုင်မယ်လို့ပြောကြပါတယ်ဒါပေမဲ့ရေသေးတော်မြို့နယ်တွင်မှာနှစ်ဖက်တိုက်ပွဲတွေဟာဒီနေ့အထိပြင်းထန်နေစေဖြစ်တာကြောင့်ဒုက္ခသည်တွေရဲ့မြှင့်လင်းချက်ကတော့ဝေးကွာနေစေဖြစ်ပါတယ်။ကျွန်တော် RFB သတင်းနာမင်းသိန်းအောင်ပါစစ်တွေမြို့ကနေပြပေါ်လိုက်တာပါခင်ဗျာ။ RFB ဟိုင်အောင်ရုပ်သံစီစဉ်ကိုကြည့်ရှုနေရတာပါ။ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးသွားတဲ့ရေဂျာတွေလုံခြုံမှုရှိရှိပြန်လာနိုင်မှုဆိုရင်စစ်ရာဇဝတ်မှုကျူးလွန်ထားသူတွေကိုတရားဥပဒေအရအရေးယူပြီးမှသာဖြစ်နိုင်မယ်လို့လန်ဒန်ခြေစိုက်မြန်မာလူ့အခွင့်အရေးကွန်ရက်အမှုဆောင်ညွှန်ကြားမှုချုပ်ဦးကျော်ဝင်းကပြောပါတယ်။ဦးကျော်ဝင်းကို RFA အဖွဲ့သားဦးခမောင်စုကဝါရှင်တန် DC မြို့တော်က RFA စတူဒီယိုမှာတွေ့ဆုံမေးမြန်းထားပါတယ်ခင်ဗျာ။ထောက်ထားတစ်ခုပြရဲ့လက်ခံပါမလို့မြန်မာအစိုးရပြောနေတာဘာကြောင့်မလို့အခုရေဂျာတွေကပြန်မလာဘဲနဲ့အဲ့လိုတင်းခံနေတာလဲ။ကျွန်တော်ပြောချင်တာဒီလိုညတွေဘာကြောင့်ပထမဆုံးထွက်ပြေးရတယ်လဲစဉ်းစားမှာကျွန်တော်တို့သူတို့တွေပုံမှာနှစ်ပေါင်းမြောင်များစွာချုံနှောင်ထားတယ်သူတို့ဟိုဘယ်လိုပြောဘယ်ခီးသွားလောက်ခွင့်မရှိလက်ထပ်ပိုင်ခွင့်မရှိကျောင်းပညာရေးမှာသူတို့မှာဘာမှမျောလင့်ချက်မရှိတာဒီလိုဘွားတွေနေရနေပြီးတော့အုပ်လို့စစ်စင်ရေလောက်လာတယ်စစ်စင်ရေလောက်တဲ့နေရာမှာလည်းရဲရဲစက်သက်ဖြတ်တာတွေမရင်းချင်းနိုင်တာအထောက်ထားတွေအားလုံးရှိပါတယ်ဆိုတော့အဲ့ဒီပုံမှာဘာဖြစ်သွားလဲဆိုတော့ဒီလူတွေကပြန်လာဖို့ဆိုတာကသူတို့ကိုဘယ်သူကပြန်ပြီးလက်ခံကြိုးဆိုမှာလဲဆိုတော့ဒီလိုကျူးလွန်ထားတဲ့လူတွေကသူတို့ကိုပြန်ပြီးစောင့်ရှောက်မယ်ဆိုတော့ဒါလူတဘာဝဘယ်သူမှယုံကြည်မှုမရှိနိုင်တော့ဘူးလीဆိုတော့အဲ့ဒီဟာဖြစ်ဖို့အတွက်ကိုပထမဆုံးတစ်ချက်ကဘာလုပ်ရမလဲဆိုတော့ accountability တော်တော်လိုအပ်တယ် accountability ဆိုတာကတရားမျှတမှုပေါ့နော်စိတ်ရဆုံးမှုဘယ်လိုကျူးလွန်ထားလဲဒီဟာကိုကျူးလွန်ထားတဲ့လူမှန်သမီးအားလုံးကိုအရေးယူရမယ်ဆိုတော့မြန်မာဆွေရဘက်ကနေပြယနေ့ထိသူတွားနေတဲ့ process အားလုံးဟာဒီ lesson ဒီတက်တဲ့ထောက်ထားကိုဘလိုပြောလဲဖြောက်ဖို့အတွက်ပသားလင်းသူအတွက်ဟိုဥတီဘီလုံနေလို့ကျွန်တော်မြင်တယ်။နောက်အထောက်ထားဆိုတာကလည်းလူတယောက်နှစ်ယောက်ကအထောက်ထားမဟုတ်လူ၈သိန်းကျော်ကျော်ထွက်ပြေးလာတယ်။အော်လက်ရှိဘင်္ဂလားဒေ့ရှ်မှာတိတိမနသရိုဟင်ဂျာတွေပိတ်မိနေပြီ။ဆိုတော့ဒါကိုပြန်တွက်ကြည့်ရတွက်ကြည့်ခြင်းအဖြစ်ဒါအကြောင်းအရာတော်တော်ကြီးမားတဲ့ဖြစ်ရတစ်ခုခုဖြစ်ထားတဲ့ပုံကဒါလောက်အများကြီးလူတွေဟိုပြေးအဲသူတို့ဟိုအိမ်ပြေးဟိုပြေးထွက်ပြေးလာကြတယ်ဆိုပါတော့နော်။โอเคဥကြောင့်ဝင်အောင်အခုဒီမြန်မာအစိုးရပြောကြားချက်ထဲမှာနောက်ပြီးတစ်ဖက်မှာကုလသမဂ္ဂအဖွဲ့အစည်းတွေနဲ့သူတို့ပူးပေါင်းဝင်ဆောင်ရွက်နေတာရှိတယ်ပေါ့เนาะကျွန်တော်တို့ဒီလောက်ကုလဒီဥမာရိုဟင်ဂျာတွေဟိုဘက်ကပြန်လာမယ်ဆိုရင်လေဒီကုလသမဂ္ဂအဖွဲ့အစည်းတွေကြီးကြပ်မှုအောက်မှာပဲသူတို့ပြန်လည်နေရာချထားရေးလုပ်ငန်းစဉ်တွေချပေးမယ်လို့ပြောရဲဆိုတော့ဒီအဖွဲ့အစည်းတွေရောဥကြောင့်ဝင်အနေနဲ့အယုံကြည်မရှိဘူးလားဒီအဖွဲ့အစည်းဆိုတာကဒီအဖွဲ့အစည်းတွေအာဏာဘယ်လောက်ရှိလဲဥမာဒီအဖွဲ့အစည်းတွေကစစ်တပ်ကအနာပိုင်းနေမကေပြန်ပြီးတော့တို့ဒီလောင်ဒါမျိုးကျူးလွန်လာမယ်ဆိုရင်ကာကွယ်ပိုင်ခွင့်ရှိတယ်လားတို့မှလည်းဒါတွေမရှိဘူးလေဆိုတော့ဒီကုလသမဂ္ဂဆိုတာကလည်းတို့ရုံးဖွဲ့စည်းပါရတဲ့ admin လောက်ပဲဒါတွေရှိတာဆိုတော့ဒီဟာကတို့မှ protection mechanism တခုလိုနေပြီကာကွယ်ပေးဖို့တခုခုလိုအပ်နေပြီဒီလူတွေကအဲ့လိုမဟုတ်ဘူးဆိုရင်စစ်ရဆုံးမကျူးလွန်ထားတဲ့လူအလုံးအရင်အေးယူရမယ်ဒါကိုအေးယူပြီးသေးကြပြီဆိုရင်ဒီလူတွေလာရဲသွားမယ်ကျွန်တော်ပြောတာဗျာ
ဒီလူတွေတိတ်တမနတ်တန်းရှိတဲ့ရိုဟင်ဂျာတွေကိုခင်ဗျားခဏဟိုကျွန်တော်တို့ခဏလေးဟိုထောင်ရိုဟင်ဂျာတွေလက်ရှိနှခိုင်မြောက်ပိုင်းမှာရှိနေတဲ့ရိုဟင်ဂျာတွေ13,800 ရိုဟင်ဂျာစစ်တွေကမ်းမှာရှိတဲ့ရိုဟင်ဂျာတွေဒီပြဿနာကိုကျွန်တော်အရင်ရှင်းရမှာဒါ2012ခုနှစ်ကပြဿနာမှာဖြစ်လာတဲ့2012ကအဲ2012ကတည်းဖြစ်တဲ့ပြဿနာကိုမဖြေရှင်းမဲနဲ့2019ဟာဘာကြောင့်အသေးစားဖြေရှင်းနေရတာလဲဒါဒီမှာဘာပေါ်လွန်လဲဆိုတော့နိုင်ငံတကာဖိအားကိုရှောင်ရှားဖို့အတွက်တခြားဟိုသူရိုးသားမှုမရှိဘူးဒီနေရာမှာနေကျွန်တော်တို့တော်တော်လေးပေါ်လွန်တယ်ဆိုတော့အကဲတကယ်စေစနာမှန်တယ်ဆိုရင်ဒီ2012မှာကတည်းကတောင်တင်တဲ့ဒီရိုဟင်ဂျာတွေကိုတို့အရင်ဆုံးနေရာချထားပေးရမယ်တို့လိုကိုနေရာပြန်ပေးရမယ်ပြဝိုင်းလို့ရှိရင်ရိုဟင်ဂျာတွေရခိုင်မြောက်ပိုင်းမှာလက်ရှိခြံနေတဲ့ရိုဟင်ဂျာတွေသူတို့လွတ်လပ်စွာသွားပိုင်ခွင့်ပေးရမယ်ဒီလူတွေကိုဘာအော်ဖာလုပ်တယ်လဲဘာကမ်းလှမ်းထားတယ်လဲအဲ့ဒီဟာတွေဒီလူတွေဒီမှာအကောင့်တွေဖော်ပါကျွန်တော်အမခံပြောရတယ်ရိုဟင်ဂျာတွေကိုလမ်းခေါ်စရာမလိုဘူးသူတို့ဟာသူတို့ရောက်လာလိမ့်မယ်တော့ဥကြုံတို့ဒီလိုတောင်းဆိုမှုတွေလှုပ်ရှားမှုတွေကိုကုလသမဂ္ဂတို့တခြားနိုင်ငံတကာအဖွဲ့အစည်းတွေနဲ့ဆက်သွယ်ပေါင်း ICC စသဖြင့်ဆက်သွယ်ပြီးဆောင်ရွက်ပြီးလုပ်ကိုင်နေအောင်ကျွန်တော်မြင်ရတယ်ဥကြုံဝင်တို့အခုဒီကိစ္စတကယ်အဓိကဖြစ်ရှင်းရမှာမြန်မာအစိုးရဖြစ်တဲ့အတွက်မြန်မာအစိုးရခေါင်းဆောင်ပိုင်းနေတဲ့ဥကြုံဝင်တို့ဒါရိုက်တွေ့ဆုံဆွေးနွေးဖို့ကြိုးစားလာတာမို့အစီအစဉ်မရှိဘူးလားခင်ဗျ။ကျွန်တော်ရိုဟင်ဂျာမဟုတ်ဘူးကျွန်တော်မြန်မာမဆင်တယောက်ပဲဖြစ်တယ်ဒါပေမဲ့တော့ကျွန်တော်တို့အဖွဲ့အစည်းရဲ့လူခွင့်အဖွဲ့အစည်းတစ်ခုဖြစ်တယ်။ဒါပေမဲ့ဒီထဲမှာအဓိကစကားပြောရမှာကရိုဟင်ဂျာခေါင်းဆောင်ပိုင်းနေပါ။ရိုဟင်ဂျာခေါင်းဆောင်ပိုင်းနေရသူတို့ဟိုယုံကြည်မှုတစ်ခုတည်ဆောက်အောင်ပါဗောနော်မြန်မာဆိုရအနေနဲ့ယုံကြည်မှုတစ်ခုတည်ဆောက်အောင်ဆိုတာကဒီရိုဟင်ဂျာလူတုတစ်ခုလုံးဟာနေပေါင်းမြောင်များစွာဖိနှိပ်ခံပတ်ပတ်လေဖိနှိပ်ချုပ်ချက်ခံနေရတဲ့လူတွေဆိုတော့ဒီလူတွေကိုပြန်ပြီးတော့သူတို့တွေနဲ့ပြန်စကားဟိုဘယ်လိုပြောလဲဟို relation တစ်ခုတည်ဆောက်ဖို့ဆက်သွယ်မှုတစ်ခုလုပ်ဖို့ဆိုတာကယုံကြည်မှုတစ်ခုတည်ဆောက်ဖို့တော်တော်လိုအပ်တယ်ရိုဟင်ဂျာတွေအနေနဲ့ယုံကြည်ရမှာကဟာဒါဒီလူတွေမြန်မာဆိုရကတကယ်ကိုသူတို့တွေကိုလက်ခံကြိုးစုံနေတယ်သူတို့တွေအတွက်တရားမျှတမှုရနိုင်တယ်သူတို့တွေမြန်မာဆိုရအကာအကွယ်ပေးနိုင်တယ်ဒီယုံကြည်မှုရနိုင်ပြီဆိုရင်ဒါဘယ်သူမှဆိုသူတို့ပြန်လာဖို့သူတို့ဆုံးဖြတ်လာမှာပါနောက်တစ်ချက်ကဘာလဲဆိုတော့ဒီပီပပီရင်းမှာရှိနေတဲ့ဒီတခြားလူနည်းစုတွေပုံမှာစစ်တပ်နဲ့ဆိုရဆက်ဆံနေတဲ့ပုံသားပေါ့ဗျာဒါတွေကလည်းကျွန်တော်တို့မြင်နေရတာပဲဘယ်တော့မပြောင်းလဲလာတယ်ဆိုတာမရှိဘူးပိုဆိုးဆိုးတဲ့ဆိုးတော့တာပဲကျွန်တော်တို့မြင်ရတယ်အခုမှမဟုတ်နေကိစ္စကျွန်တော်ပြောရမယ်ဆိုရင်မြန်မာပြည်တောင်ပိုင်းမှာအခုထိုင်းနိုင်ငံမှာဆိုရင်မြန်မာမွတ်စလင်တွေတောင်းနဲ့ချီပြီးတော့တောင်းတင်နေကြတယ်နိုင်ငံမဲ့ဘွားရောက်နေကြတယ်ဒီလူတွေကဘာလို့လဲဆိုရင်ရိုဟင်ဂျာမဟုတ်ဘူးဒီလူတွေဒီလူတွေကကရင်ပြည်နယ်တို့မွန်ပြည်နယ်တို့ဒီရန်ကုန်တို့အဲ့ဘက်တွေမှာရှိတဲ့မွတ်စလင်တွေတို့ရိုးရီးယားမှာသွားပြီးနှစ်ပေါင်း20 30အလုပ်လုပ်ကြတယ်အထောက်အထားတစ်ခုတို့တို့မပါသွားကြဘူးပေါ့နော်ဒီကနိုင်ငံဟိုကူတဲ့ဟာတွေပါဆိုတော့အဲ့မှာအခုထိုင်းဆိုရကနေပြီးတော့ကဲငါတို့တခုထောက်ထားတွေထုတ်ပေးမယ်အလုပ်လုပ်ပိုင်ခွင့်တွေပေးမယ်ဆိုတော့တို့တို့ဆိုင်ရနိုင်ငံတွေကိုမြစ်တိုင်ရခံပြီးတော့ဟိုမတ်ပွန်တင်ဖြစ်မတ်ပွန်တင်မို့ဒီနိုင်ငံကူးလက်မှတ်ပေါ့နော်နိုင်ငံဖြတ်နေဆက်ဖြတ်ကျော်လက်မှတ်တွေထုတ်ပေးခိုင်းတယ်ဆိုတော့အဲ့မှာမွတ်စလင်တွေကိုခြံထားခဲ့တယ်အဲ့လိုထုတ်ပေးနေတဲ့မွတ်စလင်တွေတီးတန့်ခြံထားခဲ့တယ်မြန်မာလောက်ကနေပြီးတော့ဆိုတော့ဘာသာတရားပေါ်မှာအခြေခံပြီးတော့ဟိုဒီလိုဆက်ဆံနေဆိုတာဒါတော်တော်လေးရှက်စရာကောင်းတယ်ကျွန်တော်မြန်မာပြည်မှာမရှိသင့်တဲ့အရာတခုဒါအဲ့ဒီလိုဆက်ဆံလိုက်တဲ့ပုံမှာဒီလိုထောင်နဲ့တောင်းနဲ့ချီတဲ့မြန်မာမွတ်စလင်တွေကယူရီးယားနယ်စပ်မှာယင်းနေတောင်းတင်နေတယ်ဒီလူတွေပြန်မလာအဲ့တော့ဒီလူတွေဘယ်ကနေလာလဲကျွန်တော်ကပြန်ဆန်းစစ်တယ်ပြန်ဆန်းစစ်တော့ဒီလူတွေကအမွန်ပြည်နယ်တို့ကရင်ပြည်နယ်တို့တနင်္သာရီတိုင်းတို့အဲ့လိုနေရာနေပြီးတော့မြောင်များသွားပြီးအလုပ်ကြတယ်ဆိုတော့အဲ့ပြည်နယ်တွေကိုကျွန်တော်သွားပြီးတော့ပြန်လေ့လာကြည့်တော့မြန်မာမွတ်စလင်တွေ90ရာခိုင်နှုန်းကနေ80ရာ90ရာခိုင်နှုန်းလောက်မဟုတ်ဘူးနေမရှိကြဘူးဆိုတော့ဒါတော်တော်လေးအံ့ဩစရာကောင်းတယ်။ဘာကြောင့်ဒီလောက်ကြီးမားတဲ့ယာကန်တုံးကိုမောက်ပေါ်နေမှာပေးရတာလဲ။ဒီလူတွေဟာအဲ့ဒီမှာအဲ့ဒီဒေသမှာနေနေတာသူတို့ရှေးပူဇင်နေကြတဲ့ဘိုးပစင်ပေါင်းဆက်သူတို့နေလာကြတာ။ဆိုတော့ဒါတစ်ခုခုဒီနောက်ွယ်မှာတစ်ခုခုစနစ်တစ်ခုခုအကောင့်တွေပေါ်ဖို့ရှိနေတယ်ဆိုတော့တော်တော်လေးတန်တရားဖြစ်စရာပါ။မြန်မာပြည်လူ့ခွင့်ရေးကွန်ရက်ကအမှုဆောင်ညွှန်ကြားရေးမှုချုပ်ဦးကျော်ဝင်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်။ကျေးဇူးကျွန်တော်လည်းအများကြီးကျေးဇူးတင်ပါတယ်ဗျာ။ဖေဟီယာနောင်ရုတ်တန့်စီစဉ်ကိုကြည့်ရှုနေရတာပါရှင်။မြစ်တွေချောင်းတွေကိုအမိပြုပြီးစိုက်ပျိုးလုပ်ကင်ကြရတဲ့ကျေးလက်တောင်သူတွေအတွက်မြစ်ရေကြပြီးရင်ဖြစ်ပေါ်လာတဲ့မြေနူးကျွန်းတွေဟာမြေစီမြေနဲ့အင်မတန်မှကိုကောင်းမွန်ပြီးတန်ဖိုးရှိတဲ့မြေတွေပဲဖြစ်ပါတယ်။
ဒီလိုတန်ဖိုးရှိလို့လဲနှစ်စဉ်နှစ်တိုင်းဆိုသလိုမြင်းနှူးကျွန်းခွဲရမှုပြဿနာတွေလူရဲမှုတွေဖြစ်တတ်ပါတယ်ပြီးခဲ့တဲ့လကုန်ပိုင်းကပဲရင်းနှီးဆောင်မြို့နယ်မှာမြင်းနှူးကျွန်းလူတွေပြဿနာကြောင့်လူ40နီးပါးသေဆုံးခဲ့ပါတယ်အာရဖီဒရင်လကိုစောဒုကတင်ပြပေးပါလိမ့်မယ်ရှင် ခုနောက်မှမြင်တွေ့နေရတာတော့အေယာဝီမြေကြီးပြင်ကြီးပဲဖြစ်ပါတယ်ဒီအေယာဝီမြေကြီးပြင်ကလည်းရေတက်လာတဲ့အချိန်မှာနုံမြေတွေကိုတည်ဆောင်လာလေးရှိပါတယ်ရေကျသွားတဲ့အချိန်မှာတော့ဒီနုံမြေတွေဟာမြင်းနှူးကျွန်းတွေဖြစ်ပေါ်ထွန်းလာလေးရှိပါတယ်ဒီမြင်းနှူးကျွန်းတွေအားဆိုလို့ရှိရင်မြေပြေတစ်ချောင်းမှာရှိတဲ့ကျေးလက်နေတောင်သူတွေအတွက်အလွန်မတန်မှမိခိုအားထားစရာမြင်းနှူးကျွန်းတွေပဲဖြစ်
်ဒါပေမဲ့လို့ဒီမြင်းနှူးကျွန်းတွေထွက်ပေါ်လာတဲ့အခါတိုင်းဒီမျိုးတောင်မှရှိတဲ့ပြည်သူတွေဟာမြင်းနှူးကျွန်းခွဲဝေမှုပြဿနာဆိုတာကြီးကြုံတွေ့နေရတာလည်းဖြစ်ပါလေဒီလိုနေမြင်းမြင်းပွားမှုတွေမဖြစ်ပေါ်ဖို့ဆိုလို့ရှိရင်တက်ဆိုင်ရာဌာနတွေကကွင်းစင်စစ်ဆေးပြီးတော့ဥပဒေနဲ့အညီခွဲဝေပိုင်းခြားမှုတွေရှိမှသာလျှင်ဒီလိုပြဿနာမျိုးတွေမပေါ်ပေါက်မှာပဲဖြစ်ပါလေဥပဒေရဆိုဘယ်လိုလဲနေသားနဲ့နမိတိတိုင်းကိုတိုင်ရနေသားနဲ့နမိတိုင်းတိုင်ရမယ်မှန်တယ်ဒါဒီတိကျွန်တော်ဒီဘက်အုပ်စုကနေပိုင်တယ်သို့တော့ဒီဥပဒေမှာပါဆိုတာလေခုနပေါ်လာတဲ့ကျိုးနဲ့မှာစိုက်ပျိုးနိုင်တဲ့မြေလေးတက်တော်မြေမပါဘူးကိုင်းကျော်မပါဘူးစိုက်ပျိုးနိုင်တဲ့မြေလေးရဲ့အနာရေးနဲ့အနည်းဆုံးဆုံးကောင်ချားထားပေးရမယ်ဆိုတဲ့ခါကျတော့ဘာပြတ်တာလေးဖြစ်လာလဲဆိုရင်နေနမိအုပ်စုနေနမိရလိုချင်တဲ့လူကတမျိုးဟုတ်တယ်နော်အဲ့မှာနှီးစက်တဲ့လူကလိုချင်တာတမျိုးအခုတက်ပြဿနာအဲ့ဒါမြန်မာကျွေးရဥပဒေဟာကျွန်တော်တို့ဟိုတော့ငယ်စင်ကာလဆိုလို့ဆိုရင်ကျွန်တော်တို့သူ့ကွင်းနဲ့သူ့ပိုင်ရှိပါတယ်အခုကျတော့ကျွန်တော်တို့ပြောင်းလဲသွားတဲ့ခေတ်ကဘယ်လိုတော့ဆိုလို့ရှိရင်နိစ္စရာဥပဒေဆိုတော့ပြည်သူလူထုတွေမှာမတရားကြီးကိုပဲတချို့သောကျေးရွာတွေမှာခံထားရတာရှိပါတယ်ကိုလာမဲ့မြန်မာကျွေးနဲ့နိစ္စတဲ့ကျေးရွာတွေဟာမြင်းနယ်နိမိတ်ပိုင်းခြားမှုတွေကနေအဝေးပတက်ဖြစ်ပြီးလူယူတာတွေခိုက်ရန်ဖြစ်ပွားတာတွေကအစအသက်ဆုံးရှုံးရတဲ့အခြေဖြစ်တာပါတယ်ပြည်ရဲ့လာကုန်ပိုင်းကရေနံကြောင်းမြို့နယ်တွင်ဖြစ်ပွားခဲ့တဲ့မြေတွင်းကျွန်းနယ်မြေအငင်းပွားမှုဟာလူ40နီးပါးတေဆုံပြီးပျောက်ဆုံးနေသူတွေလည်းရှိနေသေးပါ။အငင်းပွားတာမြင်းတုထရာကိုယ်နယ်ကိုပဲလုတ်ကျင်တာလေသူများမဆိုင်တဲ့လူလာပြီးတော့လုတ်တာဆိုရင်ကျွန်တော်တို့ကလုံခံနေတဲ့သဘောပေါ့အမှန်ပြောရရင်တော့ကျွန်တော်တို့လူခဲ့စင်တော့ကလည်းကုန်ခဲ့တဲ့၄၅၆နှစ်လောက်ကလူခဲ့စင်တော့ကလည်းကျွန်တော်တို့နယ်မြေကိုအထုံးကြီးဆိုတဲ့ရွာလာပြီးတော့လူတယ်လူလို့ကျွန်တော်တို့အချင်းများခဲ့တယ်လူကပေါ့တို့လည်းလုတ်ဆန်းစီတော့ဒီဘက်ကိုပဲကိုနေကူကွာကိုနေရဘယ်တိရောက်တယ်တို့နေရဘယ်တိဆိုတော့တချို့ကပုံပြရကြနေမျိုးရှိတယ်အရှိပဲကျွန်းနေလိုက်ပြီးတော့လောက်ရတာရင်းနှံကြောင့်မြင်းနှူးကျွန်းပြဿနာနဲ့ပတ်သက်ပြီးအာနာပိုင်တွေဘက်ကအမှုမှန်ပေါ်ပေါင်းစူးစမ်းနေတုန်းကပဲလူသေးပြောက်မှအရေးယူဆောင်ရွက်တာမျိုးမဟုတ်ပဲတိကျပြတ်သားတဲ့မြေယာခိုးဝဲမှုစနစ်နဲ့ဖြည့်ရှင်းဆောင်ရွက်ဖို့လိုတယ်လို့အာနာပိုင်တွေကပြောကြပါတယ်မြင်းနှူးကျွန်းဆိုင်ရာဥပဒေရှိပေမဲ့ဒီဥပဒေကိုလိုင်းလာမှုမရှိလို့အခုလိုဖြည့်စုပ်တွေဖြည့်ရတယ်လို့လည်းဆိုပါတယ်ပြီးခဲ့တဲ့နှစ်ကမြို့နယ်ကလာဆုံးပြတ်တော့လဲအဆုံးပြတ်မခံဘူးကဲအဲ့တော့မြို့နယ်အဆုံးအဖြတ်ကိုယူပြီးတော့ညှိနှိုင်းနိုင်နိုင်လောက်ရမယ်ဆိုဒီလိုပြဿနာမတက်ဘူးလို့ကျွန်တော်တို့ကမြင်တာပေါ့အခုကာလဟာဝါသွားကောင်းရေဖောင်ဖောင်ဆိုလိုညှိရေကြီးမှုနဲ့ကြုံတွေ့နေရတဲ့ကာလပါတော်သတင်းကသတင်းကျုပ်ကာလတွေမှာညှိရေပူပီအောက်ကနေပေါ်ထွက်လာမယ့်မြင်းနှူးကျွန်းတွေကိုအရင်နှစ်တည်းပူပြီးကောင်းမွန်တဲ့ကျွန်းဖြစ်ပါစေလို့တောင်သူတွေကဆုတောင်းနေတဲ့အချိန်လည်းဖြစ်ပါတယ်ရေကြီးကရွှေသီးတယ်လို့ဆိုရမလို့တဲ့အရာရီမြစ်လက်ကနုံးနေမြင်းနှူးဟာဒေသကကျွန်းတောင်သူတွေအတွက်တော့ရွှေထွက်တဲ့မြေပါဒီလိုတန်ဖိုးရှိတဲ့မြေယာဖြစ်တာကြောင့်လဲအသက်နဲ့လဲပြီးလူရကြတဲ့အထိပြဿနာတွေတက်နေရတာဖြစ်ပါတယ်ဖြစ်စဉ်နေ့တိုင်းဆိုလိုမကြာခဏဆိုလိုကြေးရွာတွေတော်တော်များများဟာဒီနယ်မြေအငင်းပွားမှုတွေဖြစ်နေတာဟာသက်ဆိုင်ရာဌာနတွေရဲ့ဥပဒေပေါ်မှာစီမံခန့်ခွဲမှုအားနည်းနေတာကြောင့်လားဒါမှမဟုတ်ကြေးရွာနေပြည်သူတွေကပဲသူတို့ရဲ့လူချင်းတက်မဲ့မှုစိတ်ကြောင့်ဒီဥပဒေပေါ်မှာလိုက်နာမှုအားနည်းနေလို့လားဆိုတာကတော့ဝေခွဲလို့မရပါဘူးနှစ်စဉ်နှစ်တိုင်းဆိုလိုနေရာဒေသမရွေးဒီလိုမြေနေရာငင်းပွားမှုတွေဟာဖြစ်နေတာတော့အမှန်ပါပဲခင်ဗျာကိုစစ်သူရေမြင်းနူကျွန်းတောင်သူတွေရဲ့အဖြစ်ကတော်တော်ဆိုးတာပဲနော်အကိုဟုတ်တယ်စိုက်ပျိုးရေးလုပ်ဖို့အသက်နဲ့တောင်ရင်းရတယ်ဆိုတော့စိုက်ပျိုးမြေကအသက်ထက်တောင်ပိုပြီးတန်ဖိုးရှိတယ်လို့တောင်ပြောရမှလို့ဖြစ်နေပြီဂျူလိုင်ဟုတ်တယ်နော်ကိုစစ်သူမကွေးတိုင်းမြေစည်းဦးစီးမှုကတော့လေဒီလိုဖြစ်ရတာတဲ့ငါဆိုတဲ့မန်မာနာကြောင့်ဖြစ်ရတယ်ဆိုပြီးတော့ပြောသွားတာပဲကိုစစ်သူရေဘယ်လိုပဲဖြစ်ဖြစ်လေမြင်းနူကျွန်းပြဿနာကိုဖြေရှင်းနိုင်မယ့်နည်းလမ်းတွေကိုတော့ရှာသိနေပြီလို့ထင်တယ်ဂျူလိုင်ဟုတ်တာပေါ့ကိုစစ်သူရေဟုတ်ကဲ့ပါရှင်ဒီတစ်ပတ်အတွက် RFA ဟိရနောက်ရုပ်သံစီစဉ်လဲဒီမှာရင်ပြီးဆုံးပါပြီရှင်ပရိသတ်အားလုံးမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေရှင်